နှစ်ပဲချိန်ပြီး N3 Canny Master New Edition ရဲ့ပေါ့နော်ခန်းကြီးလေးတစ်လုံးရမယ်ဆိုရင်စိတ်ဝင်စားလားစိတ်ဝင်စားတယ်ဆိုရင်ဒီဗီဒီယိုကိုစောင်းအောင်ကြည့်သွားလိုက်ပေါ့နော်ကျွန်တော်ဗီဒီယိုပေါ့နော်ခန်းကြီးတွေအားလုံးဒီ YouTube channel The Sun YouTube channel မှာတင်ထားပေးပါတယ်ဒါဆိုရင်ဆက်သွားလိုက်ရအောင်နော် N3 ခန်းကြီးပေါ့နော်ကြက်ဖို့ခက်နေတယ်ဆိုရင်အခုဗီဒီယိုကိုကြုံသွားနေကြည့်သွားလိုက်နော်ကျွန်တော်တော်လုံးလုံးတက်လုံးလုံးပညာဒနာလောက်တာမဟုတ်ပါဘူးအတန်တကယ်လို့မှားခဲ့တယ်ဆိုရင်ခွင့်လွှတ်ပေးဖို့ကြိုတင်ပြီးတော့တောင်းပန်အပ်ပါတယ်အားလုံးကိုကျွန်တော်နာမည်ကတော့ရေသူံဆိုဖြစ်ပါတယ် The Sun Education ရဲ့ founder လေးဖြစ်ပါတယ်Canny Master New Edition ရဲ့ကျွန်တော်တို့34မြောက်စကားလုံးလေးကိုသွားပါမယ်နော်အဲ့ဒါလေးကတော့မှတ်ပုံမှတ်နည်းလေးနဲ့သွားပါမယ်ဒါတော့ကျွန်တော်တို့ဘယ်လိုမှတ်မလဲဆိုရင်ကျွန်တော်တို့ပဲပေါ့နော်ပဲကပဲပေါ့နော်ပဲတစ်ခွက်အပြည့်ပေးပါလို့ပဲမှတ်မယ်ပဲတစ်ခွက်အပြည့်ပေးပါလို့ပဲမှတ်လိုက်ပါနော်ပဲတစ်ခွက်အပြည့်ပေးပါဒီနေ့လည်းနေ့တောက်ကြနေတီတရက်ကိုခန်းကြီးတစ်လုံးကျွန်တော်ရဲ့ YouTube channel မှာတင်ပေးပါတယ်โอเคကျွန်တော်တို့က34လုံးမြောက်ဆိုရင်ကျွန်တော်တို့မမဲပဲပေါ့နော်ဒိုင်စုပဲငပီတိုးဘူးပေါ့နော်တိုးဖူပေါ့နော်တိုးဘူးနောက်တစ်ခုကကြာနာတိုးပဲငပီနောက်ခါကျတော့မမဲရှိခီအတိပညာပေါ့နော်ဒီ star ပြထားတဲ့စကားလုံးလေးတွေကကျွန်တော်တို့ Candy Master Overshin ရဲ့စကားလုံးလေးတွေဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကကျတော့မမဲမခီပဲကျဲချင်းနောက်ခါကျတော့အာဇုခီပဲနီလေးเนาะအားလုံးကိုကျေးဇူးတင်ပါတယ် like and subscribe ခေါင်းလုံးလေးနှိပ်ပေးခဲ့ပါဦး